ာသမီးတော်များအောင်နေလားသမီးရဲ့ဟုတ်ကဲ့ဘယ်နှအောင်လားလေဒီနာဟုတ်လားသမီးကဲဒါဆိုဆရာမတို့စဉ်းစားတော့ပြအောင်နော်ဟုတ်ကဲ့ဆရာသမီးပိုင်းအောင်နေရဲ့ဆရာမပိုင်းအောင်ပါဘောသမီးရဲ့သမီးရဲ့ပိုက်ထဲမှာတန်ကောင်းနေရှိနေတာဟုတ်လားဆရာမသမီးရဲ့ပိုက်ထဲမှာဘာဖြစ်လို့တန်ကောင်းနေရှိနေရတာလဲအထူးကတော့သမီးရဲ့ရှင်သားရဲ့အစားအစာကိုစားမိရမျိုးပေါ့။နောက်ဒီထက်ပိုပြီးအရေးကြီးတာကျန်းမာရေးနဲ့ညီညွတ်တဲ့ရှင်လောအင်နာရောမတုံ့ဆဲကြလို့ပဲ။ရှင်လောအင်နာကဘာဖြစ်လို့အရေးကြီးတာလဲ။အရေးကြီးတာပေါ့သမီးရဲ့မိရဲ့အငြိအကျေးတွေကိုအင်နာချင်းနဲ့မှစနစ်ကြဆုံးပြလို့ရှင်လောကရဲ့မပြတ်နိုင်တော့ဘူး။ကျန်းမာရေးနဲ့ညီညွတ်တဲ့ရှင်လောအင်နာရဲ့တုံ့ဆဲလို့ရှင်ရင်ကောင်လေးရလည်းမပေါက်ဖွားနိုင်တော့ဘူး။အဲ့တော့သမီးကူလို့ဖြစ်ပွားနေတဲ့တန်တော်ယောဂိုင်လည်းဖြစ်နိုင်တော့ဘူးပြီးတော့ဝင်းနဲ့ပတ်သက်တဲ့ယောဂိုင်လည်းဘာတစ်ခုမှဖြစ်နိုင်တော့ကဲနားလည်နော်သမီးဟုတ်ကဲ့ဒါကြောင့်မလို့ဆရာမတို့တွေကလည်းသမီးတို့တွေကိုယောဂါတွေမဖြစ်ရအောင်ကြောင်းကျမရင်းနေနဲ့ရင်းလုံးအင်နာကြီးစောက်ပေးထားတာပေါ့ကွယ်နောက်ပြီးတော့သမီးတို့တွေအလေးချိန်ကောင်းတွေရအောင်လဲအင်နာသုံးတဲ့အခါမှာရေသုံးဖို့အင်နာသုံးပြီးတဲ့အခါမှာလဲလက်ဆီးဖို့တွေကိုဆရာမတို့ကလေ့ကျင့်ပေးထားတာပေါ့သမီးရဲ့ကဲသမီးကျောင်းမှာဆရာမရဲ့တရားလေ့ကျင့်ပေးထားသလိုသမီးအိမ်မှာလည်းစနေကြလိုက်လာမယ်နော်။ကဲနောက်ပြီးတော့သမီးလေးရဲ့မိမိကိုအိမ်မှာအိမ်လာစနေကြတော့လို့ပြောပြလိုက်။ဒါကိုဆရာမသမီးတော့ဆေးပြလိုက်နော်။